ရှမ်းကုန်လူမိုက်လောကရဲ့1 2 10နဲ့မှာဆိုရင်ကျော်ဝင်းစိန်ဟာအနည်းဆုံး9ရောက်စင်းထဲမှာဝင်နေသူပါမနေ့ကအင်းစိန်ကနာမည်ကြီးကျော်ဝင်းစိန်ကကြီးမြတ်တိုင်းမှာမနေ့ညသခေါရံလောက်ကအသက်ခံလိုက်ရပါတယ်ကျော်ဝင်းစိန်ဟာဓာခုတ်ထံရာတွေထိုးသွင်းထံရာတွေနဲ့သေဆုံးခဲ့တာအလုံးသိပါလူမှုကွန်ရက်မှာလည်းအဲ့ဒီတဲ့တွေကပွားထားနေပါတယ်ကျော်ဝင်းစိန်ကိုဘယ်လိုတတ်တာလဲကျော်ဝင်းစိန်ဒီကနေ့ဗီဒီယိုဖိုင်တစ်ခုကလူမှုကွန်ရက်ပေါ်မှာဒီနေ့နေ့လယ်လောက်ကပြန့်နှံ့လာပါတယ်ဘသူကတင်လိုက်လဲတော့မသိပါဘူးဒါပေမဲ့ဒီဖြစ်စဉ်သေချာတယ်ဆိုတာကတော့ 100% ပဲဖြစ်ပါတယ်အနည်းဆုံးလူ9ယောက်10ယောက်လောက်ဖွဲ့ရှိတဲ့အုပ်စုတစုကကျော်ဝင်းစိန်လို့ထင်ရတဲ့အင်းကြီးအဖြူဝတ်ထားတဲ့လူရဲ့ခန္ဓာကိုယ်ကိုမြေကြီးပေါ်ကိုပုံကနေပြချလိုက်ပါတယ်အဲ့ဒီလူရဲ့ကြောကုန်းမှလည်းတန်ရတဲ့ချက်ပေါင်းများစွာပါပြီးတော့သူတို့အချင်းချင်းပြောဆိုဆံကြရပါတယ်ဗီဒီယိုဖိုင်ထဲမှာဆိုရင်ခြေတော့တစ်ချောင်းစီဆွဲပြီးခေါ်ပါအဲ့ရနဲ့ပဲခြေတော့တစ်ချောင်းစီကင်ပြီးတော့လမ်းမပေါ်မှာမသေးမရှင်ဖြစ်နေတဲ့ကျော်ဝင်းစင်ကိုထောင်းလျှောက်ကြီးဆွဲလာပါတယ်ကျုံကြီးလက်မှာပါအချင်းအားဖြင့်တော့ည12နာရီနဲ့တနာရီဝန်းကျင်လောက်ထင်ရပါတယ်ကျော်ဝင်းစင်ရဲ့တေကန်ကြီးဆက်ဆဲကျမငင်းတဲ့အတန်ကြီးကတော့နားထောင်ရတဲ့သူတွေဖို့တော့ကြောချမ်းစရာပါ။အမလီမင်းတို့ငါလောက်တာမဟုတ်ဘူး။အမင်းတို့လုပ်ဖို့လာတာမဟုတ်ဘူး။ဟဲ့အောင်နေတော်တော့ဒါဟာတေကန်ကြီးကျော်ဝင်းစိန်ပြောသွားတဲ့အတန်ကြီးဖြစ်ပါတယ်။အဲဒီနောက်လူ၈ယောက်၉ယောက်လောက်ပါတဲ့အဖွဲ့ဟာကျော်ဝင်းစိန်ကိုတနေရာမှာချလိုက်ပါတယ်။အဲဒီနောက်လူတစ်ယောက်ဟာအရာတစ်ခုကိုကင်ရင်နဲ့ကျော်ဝင်းစိန်ရဲ့ရုံလောင်းလာချင်ကတ်သွားပါတယ်လဲနေတဲ့ကျော်ဝင်းစိန်ကိုတခုခုနဲ့ထိုးလိုက်ခွဲပုံရတဲ့ပုံကိုလည်းတွေ့ရပါတယ်ဗီဒီယိုဖိုင်ထဲမှာပါဒီဗီဒီယိုကိုရိုက်တဲ့သူကတော့တော်တော်လေးကိုအနေရရှိတယ်လို့ပြောအောင်ပါဒါပေမဲ့ဒီဗီဒီယိုကိုကြည့်ရတဲ့ပြည်သူတွေကတော့ဒီလိုမျိုးလုပ်ရက်ကိုဝိုင်းဝန်းပြီးတော့ကဲ့ရဲ့ရှုတ်ချဖို့နေတာကျော်ဝင်းစိန်လိုရန်ကုန်မှာဒုစရိုက်လောကကိုနှစ်ပေါင်းများစွာလောက်ကင်နေသူတည်သွားတဲ့အတွက်ဝမ်းသာအားရ2000အားရပြောချတဲ့ comment တွေအများအများတွေ့ရပါလေကျော်ဝင်းစိန်ဟာအသက်50ကျော်အရွယ်လူတစ်ယောက်ဖြစ်ပါလေသူဟာသပင်းရှိရှိနှကမ်းမွေးမုတ်ဆိတ်မွေးတွေနဲ့ခန္ဓာကိုတောင့်တောင့်တင်တင်အရက်မနှိမ့်မမြင့်အနေထားပါနာမည်ကျော်ဝင်းစိန်ဟာအနှစ်90နေပါထောင်နဲ့ကြခံရခြင်းလည်းဖြစ်ပါလေသူဟာထောင်မင်းသားလို့တင်စားရအောင်လောက်ပါပဲအကျဉ်းတောင်တွေကိုဝင်းချီတစ်ခါထွက်ချီတလဲကျင်လည်ခဲ့သူပါကျော်ဝင်းစိန်ဟာအမှုပေါင်းမြောက်များစွာမရေမတွက်နိုင်အောင်ရှိတဲ့သူပါလူသက်မှုမရေမှုဓမြမှုပြန်ပြေးဆွဲမှုလူရက်မှုနောက်ပြီးတော့ရဲတပ်ဖွဲ့ဝင်တွေကိုပြန်လဲခုခံမှုဒီလိုမျိုးအမှုပေါ်များစွာနဲ့နာမည်ကျော်တဲ့ကျော်ဝင်းစိန်ကိုပြီးခဲ့တဲ့2016ခုနှစ်က1000နှစ်ထပ်မံချလိုက်ပါတယ်။ဒါပေမဲ့2021မှာတော့ကျော်ဝင်းစိန်ကိုလူငယ်ချမ်းသာခွင့်နဲ့ပြန်လဲလွတ်ပေးခဲ့တာဖြစ်ပါလိမ့်။အဲ့ဒီနောက်ပိုင်းကျော်ဝင်းစိန်ဟာရွှေပြည်သားမှနေထိုင်နေလို့သိရပါတယ်။အင်းစိန်ရွှေပြည်သားကန်နာလန်ကျောင်းမှာတော့ကျော်ဝင်းစိန်တို့ညီကိုဟာတကယ့်နာမည်ကျော်တွေပါအစိုးရယုံလေးကတော့မှသူ့ရဲ့တခြင်းထဲမှာကျော်ဝင်းစိန်နဲ့သူ့ညီဆိုရင်ရှောင်းဆိုပြီးတော့မှထည့်ပြီးတော့ဆိုထားပါတယ်အစိုးရယုံလေးရဲ့အဲ့ဒီတခြင်းမှာရန်ကုန်မြို့ရဲ့ထေတီလူမိုက်လောကကတော်တော်များများရဲ့နာမည်တွေလည်းပါပါတယ်အခုတော့ရန်ကုန်လူမိုက်လောကရဲ့ထေတီကျော်ဝင်းစိန်တယောက်ကတော့သူများတကာကတက်လို့ပဲသိရှာပြီးဖြစ်ပါတယ်လူမိုက်ချင်းချင်းကိုလူမိုက်ချင်းကပဲပြန်ပြီးရှင်းတာပါရန်ကုန်မြို့လောကနဲ့ပတ်သက်ပြီးလေးလာသုံးသက်သူတွေကတော့ကျော်ဝင်းစိန်ဟာအင်းစိန်ကနေပြီးတော့ကြီးမြင့်တန်ကိုနဲချဲ့ဖို့ကြိုးပမ်းပုံရတယ်လို့ဆိုပါတယ်ဒီလိုမျိုးသွားပြီးတော့လောက်ရာကနေပြီးတော့ကြီးမြင့်တန်ရဲ့အခြေဆိုင်လူမိုက်အဖွဲ့တွေကရှင်းလိုက်ပုံရတယ်လို့ပြောပါတယ်ဘယ်သူဘယ်ဝါလဲဆိုတာတော့ဘယ်သူမှမသိပါဘူးတချို့ကပြောတာကကျော်ဝင်းစိန်ဟာသူ့ရဲ့လူလေးဦးနဲ့တူကြီးမြင့်တန်နဲ့ကိုဝင်လာတဲ့အချိန်မှာဝိုင်းပြီးတော့ခုတ်ကြတာလို့ပြောပါလေနှစ်ဖက်ပြန်လန်
ဓာတ်ခုပ်ပွဲလည်းဖြစ်တယ်လို့ဆိုပါတယ်အချို့ကတော့အဲ့လိုမဟုတ်ပါဘူးအဲ့ဒီလူတွေကကျော်ဝင်းစိန်တယောက်ထံကိုပဲဒီကထားမဲခုတ်ပြီးတော့ကျန်လူတွေကိုတော့ပြန်လှုပ်ပေးခဲ့တယ်လို့ဆိုပါတယ်တက်တော့ဗီဒီယိုတွေမှာကျော်ဝင်းစိန်ကလည်းနာမည်ကြီးပါသူပြိတ္တနဲ့သူရှိပါတယ်အဲ့ဒီမှာသူ့ရဲ့တပည့်တပည့်ပေါင်းများစွာလည်းတွေ့ရပါတယ်ဒါပေမဲ့ဒီလိုမျိုးဖြစ်တဲ့အခါမှာသူတို့ဖက်တွေကိုတော့တယောက်မှမရှိပါဘူးဆရာဖြစ်သူကိုထားယူပဲထွက်ပြေးသွားတာလားခေါင်းဖြိုခံလိုက်ရလို့မြင်အကုန်လုံးပြေးသွားတာလားအာမတန်လို့များမန်လျှော့လိုက်ရတာလားဘလို့အခြေအနေလဲဆိုတာတော့ဘယ်သူမှမသိပါဘူးကျော်ဝင်းစိန်ဒီလိုမျိုးတက်ခံရတဲ့အမှုကရန်ကုန်မှာလက်တလောနှဲမဲကြီးနေတဲ့ကိစ္စပါကျောင်းကြီးလမ်းမှာဖြစ်ခဲ့တာပါကြီးမြင့်နိုင်ကျောင်းကြီးလမ်းဆိုတာတစ်ခေတ်တစ်ခါကကြည်မြင့်နိုင်ရဲ့လူမိုက်လောကအဓိပတိတွေကျင်လည်ကျက်ဆိုင်ရနေရာတနေရာလည်းဖြစ်ပါတယ်။ရန်ကုန်လူမိုက်လောကဟာသူ့မျိုးနဲ့ပိုင်းနဲ့သူရှိတာပါ။အဲ့ဒီနေမြေတွေကိုကြော်လို့မရဘူးဆိုပါလေ။ကြော်ဝင်းစိန်ဟာကြော်ဖို့စူးစမ်းခဲ့တဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်ကြတာဆိုပြီးတော့သုံးသက်သူတွေလည်းရှိနေပါလေ။တချို့ကတော့ကြည်မြင့်တိုင်ကလူမိုက်တွေနဲ့အင်းစိန်ကကြော်ဝင်းစိန်ရဲ့တပည့်လူမိုက်တွေကြားထဲမှာငွေကြေးကိစ္စနဲ့ပတ်သက်ပြီးပြဿနာတက်ကြတယ်နောက်ဆုံးကြုံဝင်းစိန်မှာဝင်ပါလာရတဲ့အတွက်ကြောင့်ဒီလိုမျိုးဖြစ်ရတာလို့ဆိုပါတယ်တေချာတော့ပြောတတ်ပါဘူးဒါတွေအားလုံးကခံမှန်းချက်ယူဆချက်တွေအရထွက်လာတဲ့သတင်းတွေပဲဖြစ်ပါတယ်နေမဲကျော်လူမိုက်ကြီးကြုံဝင်းစိန်ကတော့အသက်50ကျော်အရွယ်မှာပဲဘဝချုပ်ငြိမ်းသွားပြီဖြစ်ပါတယ်ကြုံဝင်းစိန်ဘယ်လောက်မိုက်ခဲ့လဲကြုံဝင်းစိန်ရဲ့အမှုတွေကိုပြန်ပြီးလေ့လာကြည့်အောင်ဗျကြုံဝင်းစိန်ဟာတကယ်တော့အင်းစိန်မျိုးနဲ့မင်္ဂလာတော်အလုံးအဲ့ဒီမြို့နယ်တွေမှာလူရက်မှုတပြားမှုရဲပတ်ပြေးမှုတွေနဲ့ထောင်နဲ့65နှစ်ကျော်ချမှတ်ခံထားရသူဖြစ်ပါတယ်။မုတ်ပလင်ကြောက်ထွက်လို့ရစကံမှာထွက်ပြေးတင်းရှောင်ခဲ့သူဖြစ်ပါတယ်။ကျော်ဝင်းစိန်ဟာအချင်းတောင်ထဲမှာမိမိနဲ့အတူတတိုက်ထဲနေဘူးတဲ့ဆိုပြီးတော့မြန်မာနောင်ကအဲ့ဒီတာချုပ်ကိုဆွေဝင်းကလည်းသူ့ရဲ့ကျော်ဝင်းစိန်နဲ့တွေ့ဘူးခဲ့တဲ့အကြောင်းလေးတစ်ခုကိုရေးထားပါတယ်။ကျော်ဝင်းစိန်ဟာအင်းစိန်မျိုးနဲ့ဇာတိပါအဲ့ဒီမျိုးနဲ့မှလည်းသူကတကွန်ဆိုင်လူမိုက်ပါလက်ရှိမှာရွှေပြည်သားမှာနေထိုင်ပါတယ်ကျော်ဝင်းစိန်ဟာတပည့်တပန်းပေါင်းများစွာလည်းရှိပါလေသူဟာရန်ကုန်မြို့နယ်တွင်မူရစ်စေဝါမြောက်ကိုရောင်းချဖြန့်ဖြူးခြင်းဓာတ်ကင်ဆောင်မှုမတရားနှိမ့်ပန်းနှိပ်စက်မှုတွေကိုတရားဝင်လိုင်စင်ရသူတို့လုပ်ကင်ထားတဲ့လူမိုက်တူလည်းဖြစ်ပါလေရဲဘက်ပြည်တရားခံပြီးကျော်ဝင်းစိန်ကိုပြီးခဲ့တဲ့2016ခုနှစ်ဇန်နဝါရီ24ရက်နေ့ကရွှေပြည်သာမြို့နယ်ချေရီလမ်းမှာရှိတဲ့သူ့ရဲ့နေအိမ်မှာသူ့ရဲ့တပည့်ငပြိုးသည့်ဆိုသူနဲ့အဲ့ဒီတုန်းကအတူဖမ်းဆီးရမိခဲ့ပြီးအရင်ပြစ်မှုတွေပါဝင်ထောင်ထဲ85နှစ်ကျော်ချမှတ်ခဲ့ပါတယ်။ရာဇဝတ်မှုပေါင်းများစွာနဲ့နှစ်ရှည်ထောင်ထဲချမှတ်ခံရတဲ့လူပိုက်ကျော်ဝင်းစိန်ဟာ2022မှာလူငယ်ချမ်းသာနဲ့ပြန်လည်လွတ်မြောက်လာပြီးအဲ့ဒီနောက်ပိုင်းမှာသူဟာပို့ပြီးတော့အရှိန်အဟောင်းတက်လာပါတယ်။ခန္ဓာကိုယ်အနှံ့တက်တူးတွေထိုးထားတဲ့ကျော်ဝင်းစိန်ရဲ့အမိရင်းကကျင်စိန်ဖြစ်ပြီးထောင်မကြခင်ခုနှစ်တည်းကအင်းစိန်မြို့နယ်မှာလူမိုက်ဖြစ်နေမဲ့ကြီးသူပါလူရက်မှုတပြားမှုပြန်ပြီးဆွဲမှုအာရမပြုခြင်းမှုနဲ့နှစ်ရှည်ထောင်ကြခံရသူလည်းဖြစ်ပါလေလူမိုက်ကျော်ဝင်းစိန်မသိဆုံးမီရပ်ပိုင်းလိုကသူ့ရဲ့ TikTok အကောင့်မှာသူကခုံစော်ကစားနေတဲ့ဗီဒီယိုရုပ်သံတစ်ခုကိုလည်းတင်ထားတာကိုတွေ့ရပါတယ်ကျော်ဝင်းစိန်ဟာခုတော့နေဝင်သွားပြီဖြစ်ပါတယ်ကျော်ဝင်းစိန်သေဆုံးသွားပြင်မဲ့ကျော်ဝင်းစိန်ဟာတပည့်တပန်းတွေများပြားသူညီကိုတွေရှိတဲ့သူလည်းဖြစ်တဲ့အတွက်ကြောင့်နောက်ဆက်တွဲရန်ကုန်မှာဒီထက်ပိုပြီးတော့လူမိုက်ဂိုင်းနေကြတယ်မှာဓာတ်ခုပ်ပွဲတွေရိုင်းပွဲတွေတပ်ပွဲတွေဖြစ်လာမှာကိုလူတို့ကတော့တွေးပုံနေပါလေဒီလိုမျိုးလက်စားချီပွဲတွေကမဖြစ်လာနိုင်ဘူးလို့ပြောလို့မရဘူးတစ်ချိန်ချိန်တော့ဖြစ်လာမှာပါလူမိုက်ဆိုတာကသူတို့အချင်းချင်းနယ်မြေလူပါလေလို့ရန်ကုန်မြို့အောက်လောကမှာနှစ်ပေါင်းများစွာကျင်လည်ခဲ့သူတို့ကလည်းပြောပြခဲ့ပါတယ်